Enzo Fernandez လို့ ကစားမှာ Manchester United ကို ရောက်လာပြီး ပိုချေစွမ်းပြလာတဲ့ Lisandro Martinez အပါဝင် အရင်ထဲက အားကိုးရတဲ့ Lautaro Martinez အပါဝင် တချိန်ထဲမှာပဲ ခြေစွမ်းမကျသေးတဲ့ Papu Gomez, Angel Di Maria နဲ့ Guillermo Emi Martinez တချိန်ထဲမှာ Argentina အသင်းကို မရှိမဖြစ် ဦးဆောင်နေတဲ့ အသင်းကောင်းဆောင် Leo Messi တို့ကြောင့် Argentina က one of the best အသင်းဖြစ် ရှိတာပါ လက်ရှိမှာ Argentina အသင်းက Brazil နောက်မှာ ဒုတိယ ရေပန်းစားဆုံးပါ အာရှတိုက်မှာကျင်းပတဲ့ကမ္ဘာဖလားပြိုင်ပွဲကိုအာဂျင်တီးနားကနှစ်ထောင်နှစ်ခုနှစ်တုန်းကတကြိမ်ယင်ခဲ့ရှင်ပြိုင်ခဲ့တဲ့အဲ့တုန်းကမာဆယ်လိုဘီယာဆာရဲ့အသင်းကလက်ရှိချန်ပီယံပြင်သစ်နဲ့တူအုပ်စုပြုတ်ခဲ့ဘူးတဲ့ဆိုတော့ဒီကြိမ်ဟာအာဂျင်တီးနားရဲ့မှာပြိုင်ပွဲဘရာဇီးလ်ကအရှမြေမှာချန်ပီယံဖြစ်တဲ့ကြိမ်ဒီကြိမ်ကတော့အာဂျင်တီးနားနဲ့မက်ဆီတို့အတွက်အားခဲ
ရတဲ့အသင်းမှာဆိုသူရွေးချယ်လိုက်တဲ့ကစားသမားတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာလက်ရှိအာဂျင်တီးနားအသင်းကဂိုးသမားအမီမာတီနက်စ်အသက်30ရွယ်ရှိတယ်တကယ်ကိုအရေးသွင်းမြင့်တဲ့ဂိုးသမားတစ်ယောက်ဖြစ်တယ်နောက်အရန်အနေနဲ့တော့အမာဒီနဲ့နောက်ဂိုးသမားတစ်ယောက်ကတော့ဗီလာရီယယ်ကဂူလီလို့ဖြစ်တယ်ဆိုတော့မာတီနက်စ်မကစားနိုင်ရင်တောင်မှဂူလီရှိတဲ့ကြောင့်အရန်ကြီးဆိုးဝိုင်းမရှိဘူးခန်စစ်ကအာဂျင်တီးနားဒီနေ့ရာသီမှာအများကြီးပြောင်းလဲလာပြီးပိုကျစ်လက်တဲ့လို့ပြောလို့ရတယ်အထူးသဖြင့်စင်တာဘက်ပိုဇီရှင်မှာNicholas Otamendi 34နှစ်ရှိပြီးနိုင်ငံတော်ပွဲပေါင်း64ပွဲကစားထားတယ်။ဒါပေမဲ့ DRD မှာ Benfica ရဲ့အရန်ကောင်းတဲ့ခြေစွမ်းမှာ Otamendi လည်းခရကြတယ်။ Benfica အသင်းကောင်းဆောင်တယောက်နေနဲ့ Champions League အုပ်စုပိုရထားသလို Otamendi ဟာ Argentina ရဲ့အရေးပါဆုံးခံစစ်မှုပါ။သူနဲ့တွဲမှာက Christian Romero ပဲလား။တစ်ဖက်ကဒီ Lisandro Martinez ပလာပေါ့လေ။နှစ်ယောက်စလုံးက24နှစ်ရှိပြီးRomero က12ပွဲမှာတကူသွင်းပြီးတော့ Martinez က6ပွဲကစားထားတယ်။ဆိုတော့ center back position မှာနောက်ထပ်တစ်ယောက်က Presella ပေါ့လေ။ Real Betis မှာကစားနေတယ်32နှစ်ရှိပြီ။သူလည်းအတွေ့အကြုံရှိတယ်။ဆိုတော့ center back 4ယောက်ကတော့တော်တော်လေးကြစ်လစ်တယ်။ဒီနေရာမှာ right back position နေနဲ့ Molina ပေါ့လေ။တယောက်က Atletico Madrid ရဲ့ကစားမတဲ့နောက်တစ်ယောက်က Montiel က Sevilla ရဲ့ကစားမ။နှစ်ယောက်စလုံးကအားရစရာကစားမတွေဖြစ်တယ်။ဒီနေရာမှာ Argentina အသင်းရဲ့ကစားမတွေကိုကြည့်ရင်ဒါAtletico Madrid ရဲ့ Molina ကပို့ပြီးတော့တော်တော်မှခြေစွမ်းပြပြီးတော့ Montiel ကလည်းတော်တော်လေးအားကိုးရတယ်။ဒီတော့မှတစ်ဖက်ကသူတို့ရဲ့ခံစစ်မှာတော့နောက်ထပ်ကစားမတွေကိုကျွန်တော်ပြန်ကြည့်တဲ့အခါမှာဒီသူတို့အခုညာနဲ့ Tagliafico ပေါ့လေ။ Sevilla ကအခုညာနဲ့ Tagliafico အခုညာကတော့အခု32နှစ်ရှိပြီးနိုင်ငံတကာပွဲ42ပွဲကစားပြီး Tagliafico ကတော့ဒါလက်ရှိအခြေအနေကအသက်30 42ပွဲနှစ်ယောက်စလုံးကအတွေ့အကြုံရှိတယ်။နီးပြားက2ယောက်စလုံးကိုအလှည့်ကျသုံးတယ်။အခုနောက်ပိုင်းမှာတော့ Tagliafico သုံးတယ်။ဒီ position ကတော့နည်းနည်းလေးအားနေသလို right back position မှာ Molina ရော Montiel ရောဆိုတော့ Argentina center back မဆိုးဘူးကြစ်လစ်တယ်
right back left back ကတော့တခြားအသင်းအနေနဲ့မတူတဲ့ဒီ left back နဲ့ right back ကတော့တခြားအသင်းနဲ့မတူနည်းနည်းလေးအားနေတာပေါ့လေဒီကွင်းလယ်မှာသူတို့ကြည့်တဲ့အခါမှာအဓိကကစားသမားကတော့အဲ Rodrigo De Paul ရှိမယ် Paredes ရှိမယ် Giovanni Lo Celso ရဲ့ Grido Rodriguez ရဲ့ Papi Gomez ရဲ့ Enzo Fernandez နဲ့ Palacio အဲ့နေရာမှာ Lo Celso က injury ဖြစ်နေတဲ့အတွက်နီးပြားက Lo Celso မသေးကြဘူးတော့ Argentina အသင်းကတခြားကွင်းလယ်တွေကိုကြည့်ရင် Macalester လည်းကြံသေးတာပေါ့လေ Rodrigo De Paul နဲ့ Leo Paredes က first strike ပဲအဲ့ဒါကိုတကယ်လို့အများဒီ Lo Celso မပါခဲ့ရင်သူတို့အနေနဲ့ Macalester ကို၃ကောင်း၃နိုင်သလို maybe သူတို့အနေနဲ့ Enzo Fernandez ပေါ့လေ defensive ဆန်ကျင် Enzo Fernandez ကို၃မယ်ဒါတစ်ဖက်ကလည်း Grido Rodriguez လည်းရှိတယ်ဒါပေမဲ့ကျွန်တော်အမြင်တော့ဒီ position က Enzo Fernandez နဲ့ဒါ Paredes ကပြီးတော့မှ De Paul ရဲ့ကစားနိုင်ပြီးတော့အဓိကတော့ဒီ Enzo Fernandez ကို defensive role မှာပေါ့လေကျန်တဲ့ကစားမတွေအားလုံးကလည်းအရေးသွေးရှိတယ်ဆိုတော့ကွင်းလယ်မှာကျွန်တော်ချီရင်ကျွန်တော်တို့အကူရတဲ့ထဲမှာ Paredes ကအခု28နှစ် De Paul က28နှစ် Grido Rodriguez 28နှစ် Now ဒီတစ်ဖက်က Palacio က24နှစ်ပေါ့လေသူက Bayer Leverkusen မှာကစားနေပြီးတော့ဒါ Papi Gomez ကတော့34နှစ်နဲ့ Macalester က23 Enzo Fernandez က27 ဆိုတော့ Macalester လည်းကစားနိုင်သူ Enzo Fernandez လည်းကစားနိုင်တယ်ခါစစ်အသားပေးချင်ရင် Enzo Fernandez ကိုသုံးနိုင်ပြီးတော့တိုက်စစ်အသားပေးချင်ရင် Alexis Macalester ကိုသုံးနိုင်တယ်ကွင်းလယ်က Argentina ရဲ့အားပဲဗျာသူတို့ Rodrigo De Paul က Argentina တိုက်စစ်နဲ့ဒါတောင်ပံတွေကိုအဓိကချိတ်ဆက်တဲ့သူဖြစ်ပြီးတော့ကျန်တဲ့သူတွေကတော့ကစားအကွက်တဲမှာပေါ့လေ Giovanni Lo Celso က Argentina နီးပြ Scaloni လက်ထက်မှာဖန်တီးမှုအများဆုံးကစားမဖြစ်တဲ့ဒီကစားမဆုံးရှုံးတာတော့အရန်နဲ့နာပဲမြဲကျန်တဲ့ကစားမတွေကလည်းအရန်ကြီးတော့လေချေမကွာတော့ပြဿနာမရှိတော့ဘူးထင်တယ်တိုက်စစ်ကတော့ကျွန်တော်တို့ Angel Di Maria ရဲ့ဒီ Lautaro Martinez ရဲ့ Leo Messi ရဲ့ Dybala ရဲ့ Joaquin Cuadrado နဲ့တစ်ဖက်ကဒီလူပြောမယ် Angel Cuadrado ပြီး Julian Alvarez တို့ပါတယ်ဒီနေရာမှာတိုက်စစ်အားလုံးကိုကြည့်ရင်ဘသူခေါ်သွားခေါ်သွားအရန်အရေးပါတယ်မက်ဆီနဲ့အတူလော်တာရိုမာတီနက်စ်ကလိုတယ်ဂျန်နက်တဲ့နေရာအတွက်ဒီမာရီယာနဲ့အတူဒါကြိုက်တဲ့ကစားမတွေကစားလို့ရဒီမာရီယာမကစားနိုင်ရင်နီကိုဂွန်ဇာလက်ရှိတယ်ဂွန်ဇာလက်မကစားနိုင်ရင်ဖာဘီဂိုမက်ရှိတယ်ဖာဘီဂိုမက်မကစားနိုင်ရင်အေဗာရက်ရှိတယ်အဲ့ကမှဒီနောက်ချန်တိုက်စစ်မှုအတွက်ဒီဘာလာရှိသလိုစန်တာဖော်ဝတ်ပိုဇီရှင်တွေအတွက်အန်ဂယ်ကိုရီးယားနဲ့ဝါကင်းကိုရီးယားရှိတယ်ဆိုတော့ဒီတိုက်စစ်ပိုင်းကလည်းတော်တော်လေးကောင်းတဲ့အနေအထားမှာရှိတယ်ဆိုတော့အာဂျင်တီးနားကအခု28ယောက်ဆင်းရမှာသူတို့2ယောက်ထုတ်ရမယ်လိုဆဲဆိုကတော့မပါတော့ဘူးလို့ကျွန်တော်ထင်တယ်ကျွန်တော်လိုဆဲဆိုနဲ့နောက်တစ်ယောက်ကတော့နီကိုဂွန်ဇာလက်များထွက်မလားတကယ်လို့ဒီဘာလာဖစ်ဖြစ်ရင်တော့တမျိုးပေါ့လေဒီဘာလာဒါဖစ်မဖြစ်ရင်နီကိုဂွန်ဇာလက်ဒါကနေတိုင်းပြီးတော့ဒီဘာလာထွက်သွားနိုင်တယ်ဒီနေရာမှာ15လေဒဏ်ရာကြောင့်ကြံခဲ့တယ်ဒါပေမဲ့အာဂျီရီးနားရဲ့လက်ရှိလူစင်ကတော်တော်လေးကြစ်ကြစ်လေးလေးကစားထားတယ်နိုင်ငံတကာပွဲတွေမှာအာဂျီနားကတော်တော်လေးဒါလက်လော့မှာခြေစွမ်းပြတာပေါ့လေသူတို့အုပ်စုမှာသူတို့ဖွင့်ပွဲပြစ်ဆော်ဒီအာရေဗီယာနဲ့ကမ်းရမယ်ဒုတိယပွဲကိုမက္ကဆီကိုပွေးပြီးတော့နောက်ဆုံးပွဲမှာပိုလန်နဲ့ကမ်းမှာပါအာဂျီရီးနားကအခုလက်ရှိမှာဒုတိယရေပန်းစားဆုံးဖြစ်ပြီးတော့ဒါလက်ရှိမှာလည်းတကယ်ကိုအားရစရာအသင်းပေါ့လေဒါပေမဲ့လေသူတို့ရဲ့ World Cup History ကိုကြည့်ရင်ဒါအာဂျင်တီးနားကကမ္ဘာဖလားပြိုင်ပွဲရဲ့ history မှာတော့နည်းနည်းလေးတော့ဖူဝါဖြစ်တယ်။ဘာကြောင့်လဲဆိုပြီးခဲ့တဲ့2018မှာဒီအဆင့်ဒီရှုံးထွက်အဆင့်ကိုပဲရောက်တယ်။ဒါ ranking ရစီရင်16ပဲရှိတယ်။ဒါ2014မှာဒုတိယရပြီးတော့2006 2010မှာ quarter final နဲ့2002မှာအုပ်စုအဆင့်ပေါ့လေ။1994မှာရှုံးထွက်ဆိုကမ္ဘာဖလား final တက်ပြီးတဲ့နောက်ပိုင်းမှာဒါ1990ကမ္ဘာဖလား final တက်တယ်။86ဘိုးဆွဲပြီးတဲ့နောက်ပိုင်းမှာရှုံးထွက်quarter quarter group stage quarter ဒါဒုတိယနဲ့ရှုံးထွက်ပေါ့ဆိုတော့ဒါသူတို့က up and down တွေအများကြီးတယ်ဒါပေမဲ့ Leo Messi ရဲ့ form နဲ့လက်ရှိခြေစွမ်းပေါ့လေနောက်ပိုင်းမှာအရန်ခြေစွမ်းပြပြီးအရန်ကောင်းနေတယ်နောက်တစ်ခုက Argentina ရဲ့ Lautaro Martinez ကလည်းအရန်အားကိုးရတဲ့အချိန်မှာ Argentina ကတော်တော်လေးကောင်းနေဆိုတော့ခံစစ်ကလည်းကြစ်လစ်တယ်ဂိုးသမားလည်းကောင်းနေကွင်းလယ်လည်းမဆိုးဘူးတိုက်စစ်လည်းအမျှတာတဲ့အတွက်ကြောင့် DJ Argentina ကခါတိုင်းလူတစ်ဖက်ဆောင်းကြီးဟုတ်တာမဟုတ်ဘဲနဲ့ balance အရန်မျှ organize အရန်ဖြစ်တဲ့အသင်းဖြစ်ပါတယ် Scaloni ရဲ့အသင်းပေါ်ပြိတက်တွေဘယ်လိုမြင်ကြလဲလမ်းကြောင်းကလည်းသူတို့အနေနဲ့အုပ်စုပထမတိုင်းသာတက်မယ်ဆိုရင် Brazil နဲ့သူတို့ semi final မှာရှင်းရနိုင်ပြီးတော့ Netherlands နဲ့ quarter final မှာတွေ့နိုင်ပါတယ်ဆိုတော့ပြိတက်တွေအနေနဲ့ Argentina အလားလာနဲ့ Argentina အသင်း Leo Messi ရဲ့အသင်း champion ဖြစ်နိုင်လားပြိတက်တွေဘယ်လိုမြင်ကြလဲကိုယ့်အမြင်လေးတကို comment မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်